အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ပြီးခဲ့တဲ့ဗီဒီယိုမှာကျွန်တော်တို့က GDK ကို installation လုပ်တယ်နော်အခုဒီဗီဒီယိုမှာကျွန်တော်ဘာကို installation လုပ်မှာလဲဆိုတော့ဒီ Intellij IDEA ဆိုတဲ့ကောင် installation လုပ်ပါနော်ကျွန်တော်ကဒီမှာရှိပြီးသားဖြစ်တဲ့အတွက် installation မလုပ်ခင်ဘာရင်လုပ်မလဲဆိုတော့ကျွန်တော်က uninstall အရင်လုပ်နော်uninstall အရင်လုပ်မှာဆိုတော့ဒီကောင်လေးကိုကျွန်တော်ဘာလုပ်လိုက်မလဲဆိုတော့ဒီဟာကိုအရင်ဆုံးကျွန်တော်ဒီမှာလာရှာမယ်နော်uninstall လုပ်တာဒီမှာတစ်ခါကြည့်ကြပါနောက်ကျွန်တော် program တွေကနော် install လုပ်လိုက် uninstall လုပ်လိုက်လောက်အောင်မှာဖြစ်တဲ့အတွက်နော်ကျွန်တော် error တက်လာတဲ့အခါမျိုးမှာuninstall လုပ်ပေးရအဲ့ဒီအတွက်ကိုကျွန်တော်ကြိုတင်ပြီးကြည့်ထားပါအဲ့ဒီမှာ uninstall နှိပ်မယ်ပြောဒီမှာ uninstall or change a program အဲ့ဒီနေရာလေးရောက်သွားရဆိုရင်ကျွန်တော်တို့ကIntellij ကိုလိုက်ရှာနော်ဒီမှာ Intellij ပြီးရင်ကျွန်တော်တို့က uninstall yes အဲ့ဆိုရင်ကျွန်တော်ဒီမှာအထဲမှာရှိရဲ့ကျွန်တော်ဒီdelete Intellij IDEA community edition နဲ့ cache and local history ဒီအကုန်ဖြတ်မှာလားနော်အဲ့ရွေးပြီးလားအဲ့ဆိုကျွန်တော်အထဲမှာရှိတဲ့ဟာအကုန်ပြတ်သွားလိမ့်မယ် uninstall close နော်အဲ့ဆိုရင်ကျွန်တော်ဒီမှာဒီ shortcut လေးကိုဘာလုပ်မလဲဆိုတော့ delete မယ်နော် delete မယ်အဲ့ဆိုရင်ကျွန်တော် file လေးအကုန်ပြတ်သွားပြီနော်Intellij နဲ့ပတ်သက်တဲ့ file အကုန်ပြတ်သွားပြီဆိုတော့ကျွန်တော်ဘာလုပ်မလဲဆိုတော့ခုနကကျွန်တော် download သွားလို့နော် download ဆိုတော့ခုနကကျွန်တော်ဒီမှာဒီနေ့မှာ down ခဲ့တယ် down တာကျွန်တော်ကရှိပြီးသား file ဖြစ်တာအတွက်ကျွန်တော် cancel လုပ်လိုက်တာနော်ကျွန်တော်တို့ဒီ download လုပ်တဲ့လူတွေကခုနကျွန်တော်ဒီမှာ download ဆိုတဲ့နေရာကြီးအပေါ်ထိပ်ဆုံးမှာတွေ့လိမ့်မယ်နော်ကျွန်တော်ကတော့ဒီ download လုပ်ထားတဲ့ folder လေးကနေပြီးတော့တွားပြီးတော့installation သွားလို့နော်ကျွန်တော်ဒီမှာကျွန်တော်ကဒါ download လုပ်ပြီးသားနေရနော် download လုပ်ပြီးသားနေရကနေပြီးတော့ကျွန်တော်သွားပြီးတော့ install လုပ်မယ်နှစ်ချက် click လိုက်မယ်ကျွန်တော်ဒီ installation ဆက်ရလေးကိုတည်တယ်နော်တည်ချာလေးလိုက်ပြီးတော့ကြည့်ပေးပါနောက်ပိုင်းအဆင်မပြေကြရင်မဖြစ်အောင်လို့တခါလေးလိုက်ပြီးတော့တည်ချာလိုက်ကြည့်ပေးပါဒီလိုလေးပေါ်လာလိမ့်မယ်နော်yes နှိပ်ပေးပါပြီးရင် next နှိပ်မယ်ကျွန်တော်ပြီးရင် next ဆက်နှိပ်မယ် next နှိပ်မယ်ပြီးရင်ကျွန်တော်တို့ဒီမှာတဲ့create တဲ့ desktop shortcut ကို64 bit launcher သုံးမလား32 bit launcher သုံးမလားเนาะပြီးတော့ add the launcher directory to the past เนาะဒီကောင်လေးရွေးပေးပါနောက်ပြီးရင်ကျွန်တော် add the open folder as project folder တစ်ခုကို project အနေနဲ့เนาะအဲ့လိုမျိုးဖွင့်မလား folder တစ်ခု project အနေနဲ့ဖွင့်မလားဆိုတော့ကျွန်တော်ဒီကောင်လေးကိုclick ပေးလိုက်ပြီးတော့ create the association လိုအပ်တာတွေကို create လုပ်မလားဆိုတော့ကျွန်တော်ဒီမှာ .java ပဲလို့ကျွန်တော်က calling file တွေ run မှာမဟုတ်ဘူး groovy file တွေ run မှာမဟုတ်တဲ့အတွက်ဒီကောင်လေးကိုခဏမေ့ထားမယ်เนาะပြီးတော့ဒီ download and install 32 bit Jasper runtime เนาะဒီကောင်းကြီးကျွန်တော် download လုပ်ဆရာမလို့ next နှိပ်မယ်เนาะနောက်ပြီးတော့ install လုပ်မယ်ကျွန်တော်ဒါလေးတွေ့လိုက်မယ်เนาะ This could be us. So back to what I was saying. Could be us.ကျွန်တော်မှာပြီးပါ installation လုပ်တာလေးမှာတချို့ကိစ္စတချို့ပြီးသွားတယ်เนาะပြီးသွားဆိုကျွန်တော်ဒီမှာ reboot လုပ်လာတယ်เนาะပြီးတော့ reboot I want to ဒါ manually reboot လုပ်ထားတယ်เนาะနောက်မှ reboot လုပ်မယ်ကျွန်တော် finish နေမယ်เนาะအဲ့ဆိုရင်ကျွန်တော်ရပြီအဲ့ဆိုရပြီဆိုရင်ကျွန်တော်တို့ကဒီမှာ Intellij IDEA လေးကျွန်တော်ဒီမှာပေါ်လာပြီเนาะပေါ်လာပြီဆိုတော့ကျွန်တော်တို့ဒါ Intellij IDEA installation လုပ်တာလေးပြီးသွားတယ်เนาะကျွန်တော်တစ်ချက်ဝင်ကြည့်မယ်အဆင်ပြေလားမပြေဘူးလားဆိုတော့ကျွန်တော်ဒီမှာဒီ logo လေးနဲ့ကျွန်တော်တို့မှာform ပုံစံလေးတစ်ခုပေါ်လိုက်လိမ့်မယ်ကျွန်တော်တို့ config or installation directory ထားပါတယ်ဒါမှမဟုတ် do not import setting နဲ့ကျွန်တော်အဲ့ဆို do not import setting လို့ယူမယ်နော်ကျွန်တော်အဲ့ခုနကform လေးကဘာကြောင့်ပေါ်လဲဆိုတော့ကျွန်တော်အရင်ကသုံးခဲ့ပြီးသားလူဆိုရင်ကျွန်တော် setting တွေကရှိနေတတ်တယ်နော်မေးရနေရလေးဖြစ်တယ်ဒီမှာဒီလို logo လေးနဲ့တွေ့လိမ့်မယ်နော်ခုနက2021.3ဆိုတဲ့ကောင်လေးကတော့ဒီခုနကအရှိပုံလေးကနည်းနည်းလေးအယောင်လေးလွှဲနေလိမ့်မယ်နော်ကျွန်တော်မှာဒီလိုပုံစံလေးတွေ့ပြီဆိုရင်ကျွန်တော်တို့ရဲ့ installation လုပ်တဲ့ process လေးပြီးသွားပါပြီနောက်သင်ခန်းစာကျမှကျွန်တော်သင်ခန်းစာစတင်မယ်စပြီးတော့သင်မယ်နော် project ဘယ်လိုစောက်ရတာလဲနော် file တွေလမ်းကြောင်းဘယ်လိုပေးရလဲဆိုတော့နောက်သင်ခန်းစာကျရင်ပြပြပါမယ်အခုဒီသင်ခန်းစာမှာပြီးခဲ့တဲ့သင်ခန်းစာကGDK file ကို installation လုပ်ခဲ့ရဲ့ဒီသင်ခန်းစာမှာကျွန်တော်တို့ Intellij ကို installation လုပ်တယ်ကျွန်တော် installation ဆက်လက်လုပ်တာကိုဒီသင်ခန်းစာမှာပြီးဆုံးသွားပြီနော်နောက်သင်ခန်းစာမှာကျွန်တော်တို့ project ကိုစတင်ပြီးတော့လုပ်ကြမယ်နော်